ကုလသမဂ္ဂအထွေထွေညီလာခံတတိယကော်မတီမှတင်သွင်းခဲ့တဲ့ဆုံးဖြတ်ချက်စာရန်ပါအချက်ဖြစ်တဲ့ရိုဟင်ဂျာတွေကိုနိုင်ငံသားပေးဖို့တောင်းဆိုမှုကိုကန့်ကွက်ခြင်းခံနာကိုဒီဇင်ဘာလ၁ရက်နေ့ကရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်အဲ့ဒီခန္ဓာကိုအစကပြည်သူ့ရင်ပြင်မှာပြုလုပ်ဖို့စီစဉ်ခဲ့ပြီးတက်ဆိုင်ရာကဥဝိစာရာလန်းနဲ့ရွှေကုန်းနိုင်လန်းတောင်ရှိဘောလုံးကွင်းရှိမြေကွက်လမ်းမှာပြုလုပ်ဖို့တာခွင့်ပြုခဲ့ပါတယ်။ကန့်ကွက်ခြင်းခန္ဓာကိုရခိုင်လူငယ်အဖွဲ့ကဦးဆောင်ပြုလုပ်ပြီးလူဝင်အား400ခန့်တက်ရောက်ခဲ့ပါတယ်။အခန္ဓာကိုနေ့လယ်2နာရီကျော်မှစတင်ခဲ့ပြီးအရက်ဘက်ဖွဲ့စည်းချို့ကကိုယ်စားလှယ်ချို့ကဟောပြောခဲ့ပါတယ်။ကန့်ကွက်ခြင်းအခမ်းအနားမှာပြည်ပနိုင်ငံတွေကခိုးဝင်လာသူတွေကိုတိုင်းရင်းသားလူမျိုးတစ်ခုဖြစ်သတ်မှတ်ပေးဖို့ UN လူ့ခွင့်ရေးကော်မရှင်ကတိုက်တွန်းမှုကိုကန့်ကွက်ပြီးနိုင်ငံတော်အစိုးရရဲ့သဘောထားယက်တည်မှုကိုတိကျပြတ်သားနိုင်စေဖို့တိုင်းရင်းသားလူမျိုးစုတွေရဲ့သဘောထားကိုဟောပြောဆွေးနွေးခဲ့ကြပါတယ်။အခုလိုကန့်ကွက်မှုနဲ့ပတ်သက်ပြီးဆန္ဒထုတ်ဖော်မှုကိုတော့နိုဝင်ဘာလ28ရက်နေ့မှာရခိုင်ပြည်နယ်ရမ်းပြည့်မြို့မှာတန်ခါနဲ့လူဝင်အား900ခန့်ပါဝင်တဲ့ဆန္ဒထုတ်ဖော်ပွဲကိုပြုလုပ်ခဲ့ပါတယ်။ဒီလိုဆန္ဒထုတ်ဖော်ဖို့အတွက်တပ်ဆိုင်ရာမြို့နယ်ရဲတပ်ဖွဲ့ကိုခွင့်ပြုချက်တောင်းခံခဲ့ပြီးခွင့်ပြုချက်ရရှိခဲ့ပါတယ်။အဆိုပါဆန္ဒထုတ်ဖော်မှုမှာတန်ဃာတော်တွေနဲ့ဒေသခံစုစုပေါင်းအင်အား900ခန့်ပါဝင်ခဲ့ပါတယ်ဆန္ဒထုတ်ဖော်ကြသူတွေကမြန်မာနိုင်ငံအတွင်းမှာမရှိခဲ့တဲ့လူမျိုးစုတစ်ခုကိုနိုင်ငံသားအဖြစ်လက်ခံပေးဖို့ကုလသမဂ္ဂရဲ့တောင်းဆိုမှုဟာတစ်ဖက်သက်ဖြစ်နေပြီးနိုင်ငံတော်ရဲ့အချုပ်အခြာကိုဝင်ရောက်ဆွတ်ဖက်တာဖြစ်တယ်လို့ဆိုပါတယ်အဲ့ဒီဆန္ဒထုတ်ဖော်မှုမှာကုလသမဂ္ဂကမြန်မာနိုင်ငံရဲ့အချုပ်အခြာအာဏာပိုင်ဆိုင်ခွင့်ကိုလေးစားရေးရိုဟင်ဂျာဆိုတာမြန်မာနိုင်ငံမှာဘယ်တော့မှမရှိ1982ဥပဒေကိုအတိအကျအကောင့်ထဲဖော်ဆောင်ရေးစားတဲ့အချက်၃ချက်ကိုတင်ပြတောင်းဆိုခဲ့ကြတယ်လို့ဦးဆောင်သူတို့ဦးဖြစ်တဲ့ဦးထွန်းကြည်ကဆိုပါတယ်